lan be seedari အပေါ်မှာတရားမဝင်အခွန်ကောက်ခံမှုတွေကိုစီပင်ဥပဒေအသစ်နဲ့ထိရောက်စွာအရေးယူသွားတော့မယ်ဆိုတဲ့သတင်းကြောင်းများပဲဖြစ်ပါတယ်။ဒါကတော့ဈေးရပြင်ပလမ်းတွေမှာရောင်းချနေကြတဲ့လမ်းဘေးဈေးတွေထံကနေပြီးတော့တရားမဝင်အခွန်ကောက်ခံတာတွေကိုဆိုရင်ရန်ကုန်မြို့တော်စီပင်သာရေးဥပဒေ2018နဲ့ထိရောက်စွာအရေးယူသွားတော့မှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကနေပြောကြားလိုက်တာလည်းဖြစ်ပါတယ်ရှင့်။ရန်ကုန်မြို့တော်စီပင်သာယာနယ်နိမိတ်အတွင်းမှာရှိတဲ့ဈေးတွေအများစုရဲ့ဈေးအပြင်ပလမ်းမတွေလမ်းဘေးတွေမှာဈေးရောင်းချနေတဲ့လမ်းဘေးဈေးတွေရှိနေပြီတချို့ဈေးတွေမှာဆိုရင်တော့အဲ့ဒီလမ်းဘေးဈေးတွေကိုအခွန်ကောက်ခံမှုတွေရှိနေတာလည်းဖြစ်ပါတယ်ဒီလိုမျိုးလမ်းဘေးဈေးရောင်းချနေတဲ့လူတွေအပေါ်တရားမဝင်အခွန်ကောက်ခံနေတာတွေရှိမယ်ဆိုရင်တော့ထိရောက်စွာအရေးယူနိုင်အောင်လို့ကြိုးပမ်းလှုပ်ဆောင်သွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းအနေနဲ့ပြောကြားထားတာပါဟုတ်ပါတယ်မှာလက်ရှိမှာဆိုရင်လည်းဒါဈေးတွေကိုပေါ့နော်အစင်းမြင့်တင်ပြီးတော့ဒါလောက်ဆောင်နေတယ်ဒါတွေပြင်ကိုပဲဒီလမ်းဘေးဈေးရောင်းချနေတဲ့သူတွေကိုဆိုလို့ရှိရင်လည်းဒါဈေးတွေမှာနေရာချထားပေးသွားမှာဖြစ်တယ်ဆိုပြီးတော့လည်းသိရှိရတာပါဒီလမ်းတွေဟာဆိုလို့ရှိရင်ပေါ့နော်အဓိကကတော့ဒါလမ်းလျှောက်ဖို့နဲ့ကားသွားကားဒီပေါ့နော်ကားရီသွားဖို့ပေါ့နော်ဒီအတွက်သာဖြစ်ပြီးတော့နောက်ပိုင်းမှာဆိုရင်တော့အခုလိုမျိုးစီကံမဲ့ဈေးရောင်းချနေမှုတွေကိုလည်းဥပဒေနဲ့အညီဆောင်ရွက်သွားမယ်ဆိုပြီးတော့လည်းသိရှိရတာပါဒီအတွက်လည်းရန်ကုန်မြို့တော်စီပင်သာရေးဥပဒေ2018နဲ့လောက်ဆောင်သွားမှာဖြစ်ပြီးတော့ဒီဥပဒေကိုအသိပညာပေးဖို့ကိုလည်းစတင်ပြီးတော့ဒါလောက်ဆောင်သွားမယ်ဆိုပြီးတော့လည်းသိရှိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်ရှင်။ကျွန်တော်တို့ဥပဒေနဲ့အညီလုပ်ဖို့အတွက်စီမံသာယာဥပဒေကိုအသိပညာပေးဖို့ကျွန်တော်တို့စလုပ်ပါတော့။ဘာကြောင့်လဲဆိုဒီဥပဒေဟာထိရောက်တဲ့ဥပဒေတရားဖြစ်တယ်လို့ပြုပြင်ပြောင်းလဲရေးအတွက်အရေးကြီးသောဥပဒေတစ်ခုဖြစ်ပါလေရန်ကုန်မြို့တော်ကြီးရဲ့အနာဂတ်အတွက်ဥပဒေကအရေးကြီးဆုံးဖြစ်ပါတယ်အဲကြောင့်မို့ဒီဥပဒေကနေကျွန်တော်တို့စတင်ပါမယ်စီကံပေါင်းတဲ့ကိုရောက်ကျွန်တော်တို့စူးစမ်းပါမယ်ဒီအပေါ်မှာသတင်းမီဒီယာတွေနဲ့ကျွန်တော်တို့ခြားပါဆက်သွယ်ပြီးကျွန်တော်တို့ဒီဥပဒေတွင်ဆောင်ရွက်မှုတွေကိုကျွန်တော်တို့ဆောင်ရွက်သွားချင်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းပြောကြားခဲ့သလိုပဲရန်ကုန်မြို့တော်စီမံသာယာရေးဥပဒေ2018ဟာဆိုရင်ထိရောက်တဲ့ဥပဒေတရဖြစ်သလိုရန်ကုန်မြို့တော်ရဲ့အနာဂတ်အတွက်ကိုလည်းအရေးကြီးတာလည်းဖြစ်ပါတယ်ဒီဥပဒေမှာဆိုရင်တော့ထိရောက်တဲ့ပြစ်မှုပြစ်ဒဏ်တွေပါရှိတယ်လို့ပေါ့နော်ဥပဒေနဲ့အညီစီကံပေါင်တဲ့ကိုရောက်အောင်လဲလှုပ်ဆောင်သွားအောင်မှာဖြစ်တယ်လို့လည်းပြောကြားထားပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဈေးရောင်းချသူတချို့ရဲ့ပြောကြားထားမှုတွေကိုဖွင့်ပြလိုက်ပါတယ်ရှင်ဘာခေါ်မတော့မပေးရပါဘူးမတို့ရောင်းလာတာတော့ကြာပြီပေါ့အဒီတိုင်းလေးပဲအစီပင်နေဟိုသူတို့ခွင့်ပြုထားတဲ့အတိုင်းလေးအတိုင်းပဲရောင်းရတာပေါ့ဒီလိုဘောင်နေရကြော်မရောင်းအောင်ဆိုတော့မတို့ဒီတိုင်းလေးရောင်းတယ်အစဉ်ပြေတယ်ဒီလိုမျိုးလေးနေလို့ရှင်တော့သူတို့တာဝန်ဝတရားရတော့လောက်တာပေါ့ဆောင်ရတာပေါ့မရှိဘူးမရှိပါမရှိစီနဲ့ဘောင်နေအတိုင်းလုံးမယ်ဆိုတော့ကိုရီးယားလေးလိုက်နာပေးရမှာပေါ့ကလေးကြတော့လေဈေးသက်တွေဘက်ကတိုင်းတာလေလွန်တာလေးလည်းရှိတယ်လေဒီစီစနေကြကြနဲ့ဟိုတပြေတို့လည်းဒီစီကပေါင်းတန်းနေရောက်နေဒီပေါင်းကြောမဲ့ဘယ်လိုဖြစ်မှာဆိုဒါတို့လုတ်ပိုင်ပိုင်လုတ်ရမှာပေါ့အပေါင်းကြောတာဟုတ်စီကပေါင်းဟုတ်ခဲ့တဲ့အတွက်ဒါအရေးယူလာတော့သူတို့ပါဟိုတို့အနေနဲ့တော့ဒီစားမှတ်ထားတဲ့ပေါင်းတန်းနေတော့ရောင်းချသွားတော့ဒါပဲဟုတ်ကဲ့ပါဒါကတော့ဈေးသူဈေးသားတွေရဲ့အတန်လေးပေါ့နော်ဒါတွေကိုတင်ဆက်ပေးခဲ့တာပါဒီမှာဆိုရင်လည်းရန်ကုန်မြို့တော်စီပင်သာရေးဥပဒေ2018ကိုတော့အများပြည်သူတွေသိရှိနားလည်နိုင်အောင်ပေါ့နော်ဒီအသိပညာပေးရတွေဒါတွေကိုဆိုရင်လည်းမြို့နယ်အသီးသီးမှာလှုပ်ဆောင်ပေးနေရဆိုပြီးတော့လည်းသိရှိရပါတယ်အသိပညာပေးကာလပြီးရဲ့ဒါအသိပညာပေးရပေါ့နော်ကာလဒီကာလအပိုင်းခြားပြီးရဲ့နောက်မှာဆိုရင်လည်းဥပဒေအတိုင်းဒါစီပင်သာယာနယ်နိမိတ်အတွင်းမှာဆိုရင်ဈေးကိစ္စအပါအဝင်ကဏ္ဍအသီးသီးကိုထိထိရောက်ရောက်ကြက်မှတ်ပြီးတော့အရေးယူဆောင်ရွက်သွားမှာလည်းဖြစ်ပါတယ်ဒါတွေပြင်ကိုပဲရန်ကုန်တိုင်းဒါကြီးအစိုးရအဖွဲ့အနေနဲ့ကလည်းမြို့တော်စီပင်သာယာနယ်နိမိတ်အတွင်းကဈေးတွေကိုဆိုရင်လည်းဒါအစင်းမြင့်တင်စားတော့မှာဖြစ်ပြီးတော့ဒီဈေးတွေမှာကားပါကင်တွေပါထည့်သွင်းပြီးတော့ဆက်လုပ်တော့မှာဖြစ်တယ်ဆိုပြီးတော့လည်းဒါပြောကြားထားခဲ့ဘူးလားလည်းရှိပါရဲ့ရှင်